အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မြောက်ဝင်တစ္ဆေပေးမှာတော့ထီပေါက်စီတဲ့အစွမ်းတက်ခါရာပတိစိတ်နီးပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတူအတွက်မြောက်ဝင်တစ္ဆေပေးနေကျွန်တော်မိတ်ဆွေတွေညီကမောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလုံးအသုံးချလို့ရအောင်ကျွန်တော်မြောက်ဝင်တစ္ဆေပေးနေမှာဖြစ်ပါတယ်ခင်ဗျာထီပေါက်ခါရာပတိစိတ်နီးကိုစိတ်သွားကြပြီးတော့ထီပေါက်တဲ့လူတွေများစွာရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ပြန်လည်မြောက်ဝင်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်လည်းပေါ့နော်ဒီလနဲ့စပြီးတော့စသိမှာပါမိတ်ဆွေများလည်းစိတ်ပါလို့ကျွန်တော်တိုက်တွန်းလိုက်ပါတယ်ထီပေါက်ကားတာပရိစိဏီယာနှလုံးသွုံးလုံးတွေပေါက်သွားစေတယ်စုကြည်လက်ကြီးတွေပေါက်သွားစေတယ်မဲစုကြည်တွေပေါက်သွားစေတယ်အခွင့်တူးရာတူးတွေတိုးသွားစေတယ်တကယ်ကိုအဆွမ်းထက်လာပါတယ်ခင်ဗျာဒါကြောင့်ကျွန်တော်မိတ်ဆွေများထီပေါက်ခြင်းနဲ့မိတ်ဆွေတွေနှလုံးသွုံးလုံးပေါက်ခြင်းနဲ့မိတ်ဆွေတွေစုကြည်မဲကြီးပေါက်ခြင်းနဲ့မိတ်ဆွေတွေအခွင့်ရာတူးအာနာတွေကြီးကြီးရခြင်းနဲ့မိတ်ဆွေတွေဒီကားတာပရိစိဏီကိုစိတ်ပြီးတော့ဆုတောင်းနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တေချာလေးပြပြပြပါမယ်စိတ်မှလည်းအရန်ကိုလွယ်ကူလာပါတယ်တကယ်ကိုလွယ်ကူရိုရှိမီရောထီအောင်လုံးလာပါတယ်ခင်ဗျာပတိစိတ်မဲ့ဆိုလို့ရှိရင်မနက်ဆော့ဆော့ပေါ့နော်မနက်ဆော့ဆော့လေးမှဘုဒ္ဓမြတ်စွာဘုရားရှင်ကိုကျွန်တော်ဆွန်းလူရပါမယ်ဆွန်းဘာနဲ့လူရမလို့ဆိုဆွန်းကိုထညက်တဲ့လူမှဖြစ်ပါတယ်ဆွန်းကိုထညက်တဲ့လူမယ်ရင်းနှူးရန်တစ်ခွက်လက်ဖက်ကြောက်ရင်းနှူးကျွမ်းနော်လက်ဖက်ကြောက်ရင်းနှူးကျွမ်းအပူပူလေးတစ်ခွက်ကတ်မယ်အဲ့နှစ်ခုပေါ့နော်အဲ့နှစ်ခုကတ်ပြီးရင်ကျွန်တော်တို့တွေဖျောင်းနှံတဲ့တိုင်းကတ်မယ်ဖျောင်းနှံကတ်ပြီးရင်တော့ပြီးပေါ့နော်ပြီးရင်ကျွန်တော်တို့တွေဒီပဒီစိနီကိုစိတ်ဖို့တော့အရင်ဆုံးမုံတော့အဲ့ပဒီကိုကင်မယ်ပဒီကိုလက်မှတ်ကင်ပြီးတော့ဒီနေ့ကစပြီးရောပေါ့နော်ဒီပတိစိတ်နေတဲ့ဘုရမဆာဘုရားရှင်ကိုလူတန်းပါတယ်ပေါ့ဆိုပြီးဆပြီးတော့ပတိတိကိုကင်ပြီးတော့ဖရာကိုဥသွင်ချမယ်ဥသွင်ချပြီးလို့ရှိရင်ကျွန်တော်တို့အဖွင့်အနေနဲ့ပေါ့နော်အဖွင့်အနေနဲ့ကျွန်တော်တို့နမောသုံးနမောတတသုံးညအရင်အရင်ရုပ်ပါမယ်နမောတတဘဂဝါတော်ရတော်တမန်တော်မနတနမောတတဘဂဝါတော်ရတော်တမန်တော်မနတနမောတတဘဂဝါတော်ရတော်တမန်တော်တတပြီးရင်ကျွန်တော်တို့တွေယန္နာသုံးပါးရွတ်မယ်ဘုဒ္ဓံတရဏံကသမိဓမ္မံတရဏံကသမိတံဃံတရဏံကသမိဆိုပြီးယူမယ်ယူပြီးပြီဆိုမှဒီကာရကိုစိုက်ပါမယ်ဟောက်ကဆဲ့အမင်ကာရတော့တိတိပေါက်ကာရပရိစိဏီပေါ့နော်တိတိပေါက်ကာရလိုချင်တာတွေကိုပြီးမြောက်စေတယ်ဒါကြောင့်ကျွန်တော်မိတ်ဆွေကျွန်တော်တို့ကထီပေါက်ခြင်းနဲ့မိတ်ဆွေများဖြစ်တဲ့အတွက်ကြောင့်မို့ထီပေါက်ဖို့ရဆူတောင်းမယ်တကယ်လို့မိတ်ဆွေကအိုးရင်တိုက်တာမရှိတဲ့မိတ်ဆွေများအိုးရင်တိုက်တာဆူတောင်းမယ်အိမ်ငါးနဲ့နေရတဲ့မိတ်ဆွေများပေါ့နော်နေရခင်းချင်းရပါစေအိုးရင်တိုက်တာအမြန်ပိုင်ဆိုင်ရပါစေဆူတောင်းမယ်ငွေကြီးခက်ခက်ဖြစ်နေမိတ်ဆွေတွေစီးပွားကြနေမိတ်ဆွေများလည်းငွေကြီးအဆင်ပြေပါသေးတယ်ဆူတောင်းမယ်ပေါ့မျိုးစားတဲ့ပြည့်မိတ်ဆွေတို့အဆင်ပြေတော့ဆူတောင်းလို့ရတယ်ဒါမဲ့ကျွန်တော်တို့ကစူးကြီးလက်ကြီးတွေပေါအောင်လို့ဆိုပြီးတော့ကျွန်တော်တိတ်တိပေါ့ပေါ့နော်ထီပေါအောင်လို့ပဲကျွန်တော်တို့ဆူတောင်းမယ်တခုတတိထားမှာကတခုတည်းပဲဆူတောင်းလို့ရမှာနော်အမြဲတမ်းဆူတောင်းလို့မရပါဘူးတခုတည်းဆူတောင်းမှာမိတ်ဆွေတို့အဆင်ပြေတော့ဆူတောင်းမှာကျွန်တော်တို့ကတော့ထီပေါက်ခြင်းနဲ့အတွက်ကြောင့်မကျွန်တော်ထီပေါအောင်လို့ပဲဆူတောင်းမယ်ပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီကားတော့ကိုခါရတပုတ်ပြီးပတိတလုံးချမယ်နမောဗုဒ္ဓယသိဋ္ဌံပတိတလုံးချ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 တရားရှိလုံးပတိနဲ့မနက်ပိုင်း6ဘက်ညပိုင်း6ဘက်ရအောင်ဆိတ်မှာဖြစ်ပါတယ်တကယ်လည်းလွယ်ပါလေလွယ်လွယ်လေးနဲ့မြန်မြန်လေးပြီးစီတယ်ပေါ့နော်နမောဗုဒ္ဓယသိဋ္ဌံပတိတလုံးချနမောဗုဒ္ဓယသိဋ္ဌံပတိတလုံးချမှာဖြစ်ပါတယ်ဟုတ်ကဲ့မနက်ပိုင်း6ဘက်ညပိုင်း6ဘက်ဆိတ်မှာဖြစ်ပါတယ်နော်နမောဗုဒ္ဓယသိဋ္ဌံတော့ဗုဒ္ဓယမဆောဖေအားနမောရှိခိုးမြတ်တို့လွဆုံးရှိခိုးပါရရှင်များယိုသိမြတ်တို့ရှိခိုးပူဇော်တော်အကျိုးကျွာကြောင့်တပည့်တော်ဟာသိဋ္ဌံလူဝင်ဆန္ဒပြီးမြောက်စေတတ်သောအတ္တမင်္ဂလာစီးပွားအကျိုးစီးပွားအရာအလုံးတို့သည်အတုဘွားတူလက်ငင်းမြတ်မောက်အပီးရောက်စီအပီးဖြစ်ပါစေသည်ရပါသည်တည်းဆိုပြီးတော့ကျွန်တော်တို့ဆုတောင်းကြတာလေးပဲဖြစ်ပါတယ်တကယ်ကိုပေါ့နော်တကယ်ကိုလေကူရိုးရှိမိတကယ်ကိုအဆွမ်းထက်လာပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေနမောဗုဒ္ဓယသိဋ္ဌံနမောဗုဒ္ဓယသိဋ္ဌံဆိုပြီးတော့ကာရတပုတ်ပြီးပတိတလုံးချမယ်နမောဗုဒ္ဓယသိဋ္ဌံပတိတလုံးချနမောဗုဒ္ဓယသိဋ္ဌံပတိတလုံးချဒီတကြောင်နဲ့ပေါ့နော်ကာရလည်းတကယ်လွယ်တယ်တကယ်လည်းအထီအောင်လုံးလာပါတယ်တကယ်လည်းကြိုးကြည့်စုများတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများစိတ်လို့လည်းမိတ်ဆွေလေးစိတ်လို့ရပါတယ်ကျွန်တော်လည်းပေါ့နော်နောက်နေ့ဆက်ပြီးစစိတ်တော့မှာပါဒါကြောင့်ကျွန်တော်မိတ်ဆွေများကိုလည်းစိတ်စေခြင်းနဲ့ပေါ့နော်စိတ်ကြည့်ပါတကယ်ထူးကြပါတယ်ကျွန်တော်တို့မှရှိတဲ့ခက်ခဲတွေကိုဆူတောင်းလို့ရပါတယ်တခုရှိရမှတခုတည်းဟုတ်တော့ဆူတောင်းဖို့လိုပါနော်အများကြီးတော့မဆူတောင်းပါနဲ့ဒါဆိုရင်မနက်ပိုင်း6ဘတ်စိတ်မယ်မနက်ပိုင်း6ဘတ်စိတ်ပြီးတော့ညနေပိုင်းရောက်တော့အိတ်ခါနီးပေါ့နော်အိတ်ခါနီးအချိန်လေးမှစိတ်ပါမယ်အိတ်ခါနီးအချိန်လေးကတော့ဆွမ်းနေပိုင်းကတ်ဆာမလို့ပါဘူးဖျောင်းတိုင်းတတိုင်းပဲပေါ့နော်ဖျောင်းတိုင်းတတိုင်းပဲကတ်မယ်ဖျောင်းနေတဲ့တိုင်းကပ်ပြီးတော့ကျွန်တော်တို့တွေမနက်ကလိုပဲနမောတတသုံးညဆုံးပဲ
ဗုဒ္ဓသရဏဂစ္ဆာမိဓမ္မသရဏဂစ္ဆာမိသံဃသရဏဂစ္ဆာမိဆိုပြီးမယ်အဲ့ဒါအဲ့နှစ်ခုဆိုပြီးမှဒီပတိကိုစသိမ့်မယ်ကိုယ်ပိုင်အောင်စိတ်မယ်စိတ်ပြီးတာနဲ့ဆူတောင်းမယ်စိတ်ပြီးဆူတောင်းမှုတော့မမေ့နဲ့နော်စိတ်ပြီးဆူတောင်းမယ်ဘာလို့ဆူတောင်းမယ်မဆူလို့အဆင်မပြေတော့ဆူတောင်းမယ်ကျွန်တော်တို့ကထိပေါက်ခြင်းနဲ့ဆိုတဲ့အကြောင်းမို့ထိပေါက်ရပါလို့ကြီးတင်းချီဆိုပြီးပေါက်ရပါလို့ကြီးကျွန်တော်တို့ဆူတောင်းမယ်ဟုတ်ကဲ့မိတ်ဆွေများတော့အဆင်မပြေတာကိုယ်အဆင်မပြေတာဆူတောင်းလို့ရပါတယ်ခင်ဗျာတကယ်ကိုလွယ်ကူရိုးရှင်းပါတယ်ဟုတ်ကဲ့ဒီပတိစိတ်နည်းကိုကိုယ့်ရဲ့တိတိပေါ့နော်ကိုယ့်ရဲ့တိတိအတိတ်ကဝင်မှဖြစ်ပါတယ်ကိုယ့်ရဲ့အတိတ်ကဝင်ကိုယ့်ရဲ့အတိတ်ကဝင်ပြီးတခါနောက်တခါကိုယ့်ရဲ့ပေါ့နော်ကို3လ29တော့29ရဲ့တော့အတိတ်ကဝင်ရမှာလေဒါကြောင့်ကျွန်တော်မိတ်ဆွေတွေ29ရဲ့အတွင်းတော့အမေသာစားလို့မရဘူး29ရဲ့အတွင်းပေါ့နော်အမေသာစားလို့မရဘူးညူစုဆောင်းမြောင်းတာတွေအော်ဟေးရန်ဖြစ်ဆဲကားတာလေရန်ဖြစ်တာလေမိဘဆရာသမားတွေကိုပြန်ပြောတာလေစားသဖြင့်ပေါ့ဗျာခိုင်းရန်ဖြစ်ပွားတာလေပေါ့အဲ့လိုမျိုးတွေတော့ကျွန်တော်တို့ရန်ဖြစ်ပြီးလို့မရပါဘူးเนาะဒီ29အတွင်းကတော့ကိုမားဒီဖြစ်စီမှန်ဒီဖြစ်စီပေါ့เนาะဘယ်ပြဿနာပဲဖြစ်ဖြစ်ကျွန်တော်တို့တိခံပြီးရောဒီတိုင်းကြော်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒါမှသာကျွန်တော်တို့ရဲ့တတိပောက်ထိပေါက်စေတဲ့ပရိစိတ်နေရအဆုံးထမှာဖြစ်ပါတယ်မဟုတ်ရင်တော့ကျွန်တော်တို့တွေမဆုံးပေါ့เนาะဒါကြောင့်ကျွန်တော်မိတ်ဆွေတွေဆဲဆိုရန်ကားတာတွေအော်ဟစ်တာတွေညူစုတာဆောင်းမြုံတာတွေပေါ့ဗျာအစားသဖြင့်မူယူရန်ကားတာတွေပေါ့เนาะမူယူရန်ကားတာတွေလည်းလုံးလို့မရပါဘူးအဲ့ဒါလေးတော့ရှောင်းပေးပါပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်မိတ်ဆွေများထူးခြားသိသာစွာကြွကြည့်စုခါသားမှာဖြစ်ပါတယ်ကျွန်တော်လည်းနောက်ရအစားစိတ်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများအတွက်များဥပေးခြင်းပဲဖြစ်ပါတယ်တောင်းထားတဲ့မိတ်ဆွေလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတွေအားလုံးလည်းအဆင်ပြေပါအဆင်ပြေကြပါစေခင်ဗျာကျွန်တော်နောက်ဗီဒီယိုတွေမှာကျွန်တော်တို့စက်တမီငိမ့်ရတွေလည်းဆက်လုပ်ပေးဖို့ရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေပရိစေလိုလည်းမိတ်ဆွေတွေပရိစေလိုရောကျွန်တော်များဥပေးခြင်းပဲဖြစ်ပါတယ်ခင်အားလုံးပဲတင်းကြည့်စုတွေပေါက်ကြပါစေလှူနှံတန်းနိုင်ကြပါစေခင်ဗျာ